ဟုတ်ကဲ့ပါဒါရှိရှိဝီဝီတော့ပြောစရာတော့မရှိဘူးဘာဖြစ်လဲဆိုတော့ပြီးခဲ့တဲ့တပတ်ပဲဖြစ်ပါလိမ့်မယ်ကျွန်တော်တို့ statement တစ်ခုထုတ်ပြန်ထားတာရှိတယ်လေဘာဖြစ်လဲဆိုတော့ဒီစစ်ကောင်စီကိုကျွန်တော်တို့အထူးသဖြင့်ဒီမြောက်တွေမြို့ကကျွန်တော်တို့နေရာတော်တော်များများကိုကျွန်တော်တို့သိမ်းပတ်လိုက်ပြီးတဲ့နောက်မှာတောင်းတော့လက်ကျွန်းအကျွန်းချံဆိုလို့ဒီလေနေကောင်ကနေပြီးတော့တရားအောင်မှာသွားခိုးတာတော့ပဲကြံတော့တာ။အဲဒါဆိုရင်တော့ကျွန်တော်တို့အတွက်ကတော့ဆက်ပြီးတော့တိုက်ရမယ်ဆိုရင်တော့တိုက်ရတော့ပြဿနာမရှိဘူး။ဘာလို့လဲပြီးခဲ့တဲ့395 356 359 review ဟာတွေနေကောင်ကတွေအကုန်လုံးပလန်ထွက်သားအောင်ကျွန်တော်တို့မောင်းထုတ်နိုင်ပြီလေ။အဲ့ဒီကြံတဲ့ဟာလေးကကျွန်တော်တို့အတွက်ဘာမှမဟုတ်တော့လဲ။ဒါပေမဲ့ဒီတဲ့အတိုင်းပေါ့နော်။ဒီအခြေအနေကတမျိုးတစ်ပုံဖြစ်သွားတဲ့ဟာတော့ပြောလို့ရတယ်။ဘာဖြစ်လဲဆိုတော့အဲ့ဒီမှာကျွန်တော်တို့ထုတ်ပြန်ထားတဲ့ဟာဆိုအကျွင်းကြံတွေကိုကျွန်တော်ရှင်းသွားမယ်။လုံခြုံရေးရကျွန်တော်တို့ဟိုလူထုတွေအတွက်ဟို safety day security day လုံခြုံမှုတွေပြီးနိုင်တဲ့အချိန်ကျရင်တော့ကျွန်တော်တို့ရက်ခေအညီအချုပ်ရပြောင်းပြီးတော့ချမယ်ဆိုတာတော့ကျွန်တော်တို့ထုတ်ပြန်ကြေညာချက်ထဲမှာပါပြီးသားပါ။နော်။ဒါပေမဲ့အဲ့လိုကျွန်တော်တို့ဟိုထုတ်ပြန်ကြေညာထားတဲ့အတိုင်းကမဟုတ်ဘဲနဲ့မနေ့ကရဆုံးဆိုဘီဂျီအမ်နော်စစ်ကောင်စီကိုခေါ်လာပြီးတော့ကျွန်တော်တို့အဲ့ဒီတိမ့်ပိုက်ထားတဲ့ခလျာနှစ်ကွန်ကားမှာကျွန်တော်တို့ဟိုလွှင့်ထူထားတဲ့ကရင်မျိုးသားလံဖြုတ်ချလိုက်ပြီးတော့ဒီစစ်ကောင်စီကိုအလံကိုတင်ပေးလိုက်တာလေအဲ့ဒါကနေဖြစ်သွားတယ်ဆိုတာဒါကတော့တစ်ကပတ်လုံးကိုအတိပေးလိုက်တာပါလေဒါကလည်းဘာမှဖုံးကွယ်ပြောနေစရာလည်းမလိုတော့ဘူးလေအခြေအနေကအဲ့လိုဖြစ်သွားတယ်ပြောရမှာပေါ့နော်အဲ့ဒါတော့ကျွန်တော်တို့ဖန်ဆာခက်တာပေါ့နော်တခုပဲရှိတာကတော့ကျွန်တော်တို့ကဟိုရှင်းလင်းပြသတဲ့မူဟာရှိတဲ့အပေါ်မှာတော့ဆရာနာရှင်စနစ်ကိုကျွန်တော်အပြီးတိုင်းချုပ်နှိမ်အောင်တိုက်သွားဖို့ဆိုတာတော့ဟိုရှင်းရှင်းလင်းရှိထားတယ်အဲ့ဒါကြောင့်မို့ရှစ်ဆက်ရမယ့်ခရီးကအဝေးရှိသေးတယ်ဆိုတော့ကျွန်တော်တို့ရှင်းလင်းပြောတယ်အဲ့ဒီကျွန်တော်ပို့ခဲ့တဲ့ message ချက်မှလည်းအဲ့ဒါလည်းပါပါတယ်အဲ့ဒါကြောင့်မလို့ဒီဆရာနာရှင်စနစ်တိုက်ဖြတ်ရေးကိုတော့ကျွန်တော်ဆက်လက်လုပ်သွားမယ်ဟောဒီရှုပ်ထွေးနေတဲ့အခြေအနေမျိုးကိုတော့ကျွန်တော်တို့မလိုချင်တာအမှန်ပဲဒါပေမဲ့လက်ငင်းအရကျွန်တော်တို့မြောက်ရီမျိုးကိုယာယီအားဖြင့်တော့ကျွန်တော်ဆုတ်ပါရတဲ့အနေထားရှိတယ်ဘာဖြစ်လဲဆိုတော့ဒီလောက်ရတိုင်းလောက်ရတိုင်းမှာစစ်ကောင်စီကပဲကျွန်တော်တို့ကိုတတ်ရှူထိုးခွဲပြီးတော့ကို့အခြေချင်းနဲ့တခါတည်းဟိုဒီဟောနော်ပြဿနာတွေရှုပ်ထွေးကိုကို့ရည်မှန်းချက်ဖြစ်တဲ့ဆက်အနာရှင်တက်ဖြဲယူကိုမလုံနိုင်အောင်အများရန်ကြိုးစားနေတဲ့အပေါ်မှာကျွန်တော်တို့အဲဒီထောင်ချောက်တဲ့ဟိုမဝင်မိကွာကျွန်တော်တို့အစွမ်းကုန်ကျွန်တော်ကြိုးစားရုံးထွက်တယ်အဲဒါကြောင့်မလို့ပြောချင်တာကတော့အခုလောလောဆယ်ကတော့ကျွန်တော်တို့ဘာလုံနိုင်လဲဆိုတော့ဒီစစ်ကူလာတဲ့အပိုင်းကိုတော့ကျွန်တော်တို့ပြတ်ပြသားရိုက်ချိုးပြစ်မယ်အဲအဲ့ဒါတော့သိကြတယ်အဲ့ဒါပြီးမှပဲကျွန်တော်တို့တစ်စင့်မြစ်တစ်စင့်ဆက်သွားလို့ရမယ်